So Dinia Pye General Sakazu Mashide, Goya Sakalonga, Penia Mashinile, Surehago, General Atija Siluyama Pepare. Alama Minglava, the WLH Education Channel European Legislature Bare, Tigane General Microsoft is a test function, Camera General Fine, Fencing Go, Tombiwaro, General Ye, Aquatema, Shide, Sa, Tega Ni Biwaroma, Sakasu, Tega Ni Biwaroma, General Luchin de Sa Lone Ye, Diniaga, Pema Shile, so that Fencing Go, General Shelemia Pidoma Pepare. Timasoin Janoroga Tima I am nobody. I am nobody Sure Yama Janoruka body Sure Hago, the body Sure Hao, Shachine. So Janoro the body go, Palushamne, Janoro the body go Shame so yen Tuga Janoro the Salon ye Shide Karaita. Janoro Panelo Meow machine, so that Kangana and in it Janoro Piama Pede. So body look Shajira de Chema, body ga pe asa Sakalo machine. So the mother general Jitola Mesoi, Mate, Net, Do, Li, Cho, Ko, Shik, Go, Golomia machine. General body go Share so be met, General ya body, Asa Salo, P go, Tuga, Shabima Pede. So Elago General Paloa Mesoi, Tima, fine, fencing diamond, General Tima, FIND, fine. Like that, you are a Kajaro Patama Zone Sada, Patama Zone Sadaga, Janoruga, Pau Shamale. So Janoru Shame Haga, body pite. So Tilema, Janoruga, body was Shame. So when the colon appointment, you are a Kajaro Tima Janoru body go Shame, dear General Nebuai, Joro text so the table so in General the colon Naku Lure. Pure Kaja General Tima, 2 year formula time, Tima to Goma can have so the general Goma can I. Tima so to highlight looked at a test bones and Piawai. Within text, so like general pay Sagasu at 20 male, within so general pay at 20 male. So general ga D tega sa D at 20 galu general Piolide, the out Taulide, so the general sa F9 machine. Taja to F9 Piare, Bureau Tima, D Satega Dime, General Goma Nade. Bureau step number, that step name loop Jojin Pide, so General Ga Panalone, Gmale, so General Patama Uso, alone, Ganeva General Shume, so General Patama Uso and Lome Juma, so General Dima, one would name. So one name Bureau. The Teapons and I met General da Quimpe Lame. Pure Kaja in the General Ananelame. So the Matushia Dame, General ye, Salo, body ye, Salon ye, Saga, General Konaga, Shiga de Lumue, Golo Miao Ma, Shidago, to Shiavale, Golo Miao, look to ga Piambioro Shabibare. So Daga General Tima General Share Saga Tima General Sagasuga Pariga Atibe Pite Pure Kajo General Share Sagalonga Pari Atibe Pite. Ataging Kailu, do you fancy at the boy Ataging Kailu Generuga Api Gu Yara Pite? So Nada Kuga General the fine fencing General Nene Quelu Yadila Sura Uma General Salon G. Yo to get Shabila, so they have no general GG. So, they might general imagine Canada, by 5, Pure Kajaro, General Power Shamale. Didka General Pigo, Salon, a Gene, Shaka in the General Saramarum Shiu, Dame to a defensing the ATGO to a Quinlola, so that about General Chichine, so that pay like that. Pure Sagasuga, within text Sagasuga Bamale. Dia Pete, Pure Kaja General Talonga Nilo side issue. So, Tima, General Baylade. Protima Anna Collade. You must say into the number Mapiao, the era Pete. So, the Bora define a General Sagalon G. Sagalon G. Meow, General Body,
ဒီတိုင်းကရတာမှန်တယ်ဆိုရင်ကျွန်တော်တို့စကားလုံးနည်းနည်းကြီးသွားတယ်ဆိုရင်ကျွန်တော်တို့မရပါဘူးဆိုတော့နောက်တစ်ခုကျွန်တော်တို့စလုံးတစ်လုံးလောက်ပို့သွားတယ်ဆိုရင်ရောရနိုင်လားဆိုတဲ့ဟာကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဒီမှာကျွန်တော်တို့က PODYS ဆိုတဲ့ဟာကိုရေးလိုက်တယ်ပြီးတော့ခါကျတော့ဒီစကားစုအတွင်းပြီးတော့ဒီမှာကျွန်တော်တို့ပထမတစ်လုံးကနေစယူမယ်ဆိုတော့ဒါကိုကျွန်တော်တို့ခွင့်ပိတ်လိုက်တယ်ဒီမှာ enter နှိပ်လိုက်တယ်ဆိုတော့ဒါကကိန်းဂဏန်းမပေါ်လာဘူးဆိုတော့ဒီဟာကသူ error ဖြစ်ခြင်းဖြစ်တယ်ဆိုတော့တဘောတရားကကျွန်တော်တို့ find နဲ့ find function နဲ့ရှာမယ်ဆိုရင်ကျွန်တော်တို့ကဒီကျွန်တော်တို့ရှာချင်တဲ့စကားလုံးကဒီစကားစုထဲမှာလည်းအဲ့လိုမျိုးအတိုင်းရှာချင်တဲ့အတိုင်းကိုအတိအကျလေးရှိမှကျွန်တော်တို့ရှာလို့ရမှာဖြစ်တယ်ဆိုတော့ဒီမှာ I am nobody မှာကျွန်တော်တို့ body ဒီ body ကိုဒီမှာ body ကိုကျွန်တော်တို့ရှာလိုက်တဲ့ချိန်မှာကိုလုံးမြောက်ရှိတယ်ဆိုတော့ကျွန်တော်တို့ကိုလုံးမြောက်ကကိုလုံးမြောက်ဆိုတဲ့ဟာကကျွန်တော်တို့သူကဘယ်အထိကိုရှာတာလဲဆိုတော့ကျွန်တော်တို့ပြန်ပြီးတော့စီစစ်မယ်ကိုလုံးမြောက်ကနေပြီးတော့သူကကျွန်တော်တို့က body လို့ပဲရှာလိုက်တယ်ဆိုပေမဲ့ကိုလုံးမြောက်ကိုလုံးထဲမှာသူရှာပေးတဲ့သဘောကဒီဟာတစ်ခုလုံးပါလားမပါဘူးလားဆိုတာကိုကျွန်တော်တို့ဒီ left function နဲ့ပြန်ပြီးတော့ချိန်လို့ရတယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ညီမျှချင်းသုံးတယ်ပြီးတော့ဒီမှာ left function ကျွန်တော်တို့ left function ကတော့ကျွန်တော်တို့ဒီ excel text function မှာပထမဦးဆုံးခန်းအပိုင်း1မှာရှင်းလင်းမျှဝေခဲ့ပြီးဖြစ်တယ်ဆိုတော့ဒီခန်းကိုမကြည့်ရသေးဘူးဆိုရင်ကျွန်တော်တို့ဒီ playlist ထဲက excel text function left right ဆိုတဲ့အခန်းလေးရှိတယ်ဆိုတော့အဲ့ဒီခန်းမှာဝင်ရောက်ကြည့်ရှုလို့ရပါတယ်ဆိုတော့ဒီမှာ left ကျွန်တော်တို့ဖွင့်တယ်ပြီးတော့တဲ့ခါကျတော့ဒီမှာကျွန်တော်တို့ကဒီ I am nobody text ပေါ့နော်သူတို့က text တောင်းတာဖြစ်တယ်ဆိုတော့ I am nobody ဆိုတဲ့ဟာကိုယူတယ်ပြီးတော့တဲ့ခါကျတော့ကျွန်တော်တို့ကကိုလုံးမြောက်မှာရှိတယ်ဆိုတော့ကျွန်တော်တို့ character ကိုလုံးထိကိုကျွန်တော်တို့သွားတယ်ဆိုတော့ဒီဟာကိုလုံး name characters နေရာမှာကျွန်တော်တို့ကိုနှိပ်လိုက်တယ်ပြီးတော့ဒီမှာကျွန်တော်တို့ queen ပိတ်တယ်ဒါဆိုရင် enter နှိပ်လိုက်တယ်ဒီမှာသူရှင်းရတိုင်းပဲကျွန်တော်တို့က find body လို့ရှာတယ်ဒီကိုက find body လို့ရှာတယ်ဒါပေမဲ့သူကကိုပဲပြတယ်ဆိုတော့သူ့ရဲ့သဘောတရားကဒီမှာပြန်ပြီးတော့ check in ပြန်လိုက်တဲ့ချိန်မှာ I am no b ထိပဲရတယ်ဆိုတော့ကျွန်တော်တို့ find ရဲ့သဘောတရားကသူ့ရဲ့အစအစလုံးရဲ့တည်နေရာကိုပဲသူကရှာပေးခြင်းဖြစ်တယ်ကျွန်တော်တို့နောက်တစ်ခုကတော့ကျွန်တော်တို့ file မှာကျွန်တော်တို့ function မှာလွတ်လပ်ခွင့်ရှိတယ်အဲ့ဒီလွတ်လပ်ခွင့်ကဘာလဲဆိုရင်ကျွန်တော်တို့ဒီရဲ့ find function မှာကတကယ်တမ်းကကျွန်တော်တို့ဒီမှာကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ဒီမှာ find text ရှိတယ် waiting text ရှိတယ် start number ဆိုတဲ့ဟာရှိတယ်ဆိုတော့ဒီနေရာမှာဆိုရင်ကျွန်တော်တို့ကပုံမှန် find တစ်ခုတည်းပဲသုံးမယ် find တစ်ခုတည်းပဲသုံးမယ်ဆိုရင်ကျွန်တော်တို့ start number အတွက်ကိုကျွန်တော်တို့မလိုဘူးဒီဟာတော့ကျွန်တော်တို့မလိုဘူးဆိုတော့ကျွန်တော်တို့ find text နဲ့ waiting text နှစ်ခုပဲရှိရင်ကိုကျွန်တော်တို့ရှာလို့ရတယ်ဆိုတော့ကျွန်တော်တို့ဒီမှာပဲဒီကျွန်တော်တို့ဒီ body ကိုပဲရှာမယ်ဆိုတော့ဒီ body ကိုပဲကျွန်တော်တို့ဒီမှာ PODY body ကိုပဲကျွန်တော်တို့ကဒီထဲမှာရှာမယ်ပြီးတော့တဲ့ခါကျတော့ကျွန်တော်တို့ start number အတွက်ဒီ start number အတွက်ကျွန်တော်တို့မထည့်တော့ဘူးကျွန်တော်တို့ခွင့်ပိတ်လိုက်မယ်ပြီးတော့တဲ့ခါကျရင်ကျွန်တော်တို့ဒီမှာအနာနှိပ်လိုက်မယ်ဆိုတော့ဒီမှာသူရှိရတိုင်းပဲကျွန်တော်တို့ဒီမှာအဖြေရရှိသွားပြီဖြစ်ပါတယ်ဆိုတော့ဒီအဖြေကကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့နေရာနှစ်နေရာပဲသုံးတယ်ဆိုတော့ဒီ function လွတ်လပ်ခွင့်ရှိတယ်ပြီးတော့တဲ့ခါကျတော့ဒီဟာကတော့ကျွန်တော်တို့အပြည့်စုံသုံးရတဲ့ function ဖြစ်တယ်ဆိုတော့သဘောတရားကကျွန်တော်တို့ကဒီ file မှာကျွန်တော်တို့နှလုံးပဲသုံးပြီးတော့ကျွန်တော်တို့ရှင်းလို့ရမှာဖြစ်ပါတယ်ဆိုတော့ဒီနည်းအားဖြင့်ကျွန်တော်တို့စကားစုမှာရှိတဲ့ကိုယ့်ရဲ့စကားလုံးကဘယ်နေရာမှာရှိနေလဲဆိုတဲ့ဟာကိုကျွန်တော်တို့အတိအကျစစ်လို့ရမှာဖြစ်ပါတယ်ကျွန်တော်တို့ find function သုံးတဲ့နေရာမှာကျွန်တော်တို့တွေ့ရှိရတဲ့အတိုင်းပဲကိုလိုချင်တဲ့စကားလုံးက
အဲ့ဒီစကားစုထဲမှာအတိအကျရှိနေမှရမယ်ကျွန်တော်တို့စာလုံးအသေးကြီးလည်းမရဘူးကျွန်တော်တို့စာလုံးတစ်လုံးပို့သွားလည်းမရဘူးစင်တူလို့လည်းမရဘူးကျွန်တော်တို့ထပ်တူကြားမှ find function ကနေတော့အဖြေထုတ်ပေးမှာဖြစ်ပါတယ်ကျွန်တော်တို့စီစဉ်ကတော့ဒီလောက်ပါပဲဒီကမှမရှင်းတာရှိရင် comment ထဲမှာဝင်ရောက်ဆွေးနွေးသွားလို့ရပါတယ်ကျွန်တော်တို့နောက်တစ်နေ့သင်ခန်းစာကတော့ကျွန်တော်တို့ဒီ find function နဲ့ send to ပဲကျွန်တော်တို့ find function နဲ့ကွဲတဲ့ search function အကြောင်းကိုရှင်းလင်းပြပြတော့မှာဖြစ်ပါတယ်ကျွန်တော်တို့ meaning အဖြစ်အတိတ်ပဲဖွင့်ဆိုချက်အဖြစ်ဆိုရင်ကျွန်တော်တို့ find ကလည်းကျွန်တော်တို့ရှာဖွေခြင်းပဲဖြစ်တယ်ပြီးတော့ search ကလည်းကျွန်တော်တို့ရှာဖွေခြင်းပဲဖြစ်တယ်ဒါပေမဲ့ Excel မှာကျွန်တော်တို့ find နဲ့ search ဆိုပြီးတော့ function ကနှစ်ခုရှိနေတယ်ဆိုတော့ဒီ function နှစ်ခုကမကွာပဲနဲ့ Excel မှာ function တစ်ခုချင်းစီရှိနေဖို့မဖြစ်နိုင်ပါဘူးဆိုတော့ဒီ function နှစ်ခုကကွာတယ်ဆိုတော့ဘာ function ဒီ function နှစ်ခုကဘာတွေကွာလဲဆိုတဲ့ဟာကိုအပိုင်းရှင်းမှာ search function ခန်းမှာရှင်းလင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်စီစဉ်လေးကိုချန်နေတတ်တယ်ဆိုရင် like share subscribe လေးနဲ့အပေးတော့ကြပါခင်ဗျာဒီပိုင်းမှာနှုတ်ဆက်ရင်နောက်ပိုင်း search function ခန်းမှာပြန်လည်ဆောင်တွေ့ကြပါစို့